အားလုံးမင်္ဂလာပါစေ Shop မြန်မာအနေနဲ့ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော် Photoshop မှာဘာကြောင့် Smart Object Layer ကိုအသုံးပြုလဲဆိုတာဒီနေ့ရှင်းပြပေးတော့မှာဖြစ်ပါတယ် Okay ပြီးတော့ဆက်ရအောင်အရင်ဆုံးကျွန်တော်ဒီ Photoshop မှာဒီ file တစ်ခုယူထားတယ်ပေါ့နော်ဒီရဲ့ file မှာ phone တစ်ခုတူတာပါတယ်တူတော့နှစ်ခုမတူတာပါလဲဆိုတော့ရိုးရိုး layer နဲ့ phone တစ်ခုကရိုးရိုး layer နဲ့ဖြစ်ပြီးတော့ဒီဘက်ချမ်းမှာရှိတဲ့ပုံကတော့ Smart Object Layer ဖြစ်ပါတယ် Okay တူတော့နှစ်ခုမှာ Lomel layer နဲ့ Smart Object layer မှာဘာကြောင့်အကွာလဲဆိုတာပထမဆုံးအချက်ကတော့ဒီ transform ကြောင့်ဖြစ်ပါတယ်။ normal layer ကိုကျွန်တော်တို့က transform ပြောင်းလိုက်မယ်။ဆိုပါစို့ control t နဲ့စပြီးတော့2ကိုကျွန်တော်2ရဲ့ site ကိုကျွန်တော်ချုပ်လိုက်မယ်။ချုပ်ပြီးတော့ okay နှိပ်မယ်။ okay နှိပ်ပြီးတော့2ရဲ့ site ကိုပြန်ပြီးတော့ကျွန်တော် control t နှိပ်ပြီးတော့ site ကိုပြန်ချဲ့လိုက်မယ်ဆိုရင် normal layer ရဲ့ site ဒီငုံမူလ pixel မဟုတ်တော့ဘဲနဲ့2ရဲ့ pixel တန်ဖိုးတွေဖြာလန်ကျဲတော့တာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။Okay ကျွန်တော်တို့ဒီ smart object layer ရဲ့ transform ကိုကျွန်တော်ကြည့်လိုက်ရအောင် smart object layer ကိုကျွန်တော်တို့တွားလိုက်မယ် smart object layer မှာကျွန်တော် control t နဲ့နှိပ်ပြီးတော့ tree ရဲ့ site ကိုကျွန်တော်ပြောင်းလိုက်မယ်အရင်ဆုံး tree ရဲ့ site ကိုကျွန်တော်ချုပ်လိုက်မယ်ချုပ်ပြီးတော့ကျွန်တော် okay နှိပ်ပြီးတော့ tree ရဲ့ site ကိုပြန်ချက်ကြည့်လိုက်မယ်ပြန်ချက်ကြည့်လိုက်တဲ့အခါမှာ tree ရဲ့ site ဒီငုံမူလ pixel ကိုပဲပြန်ရမှာဖြစ်ပါတယ်အဲ့တော့ကြောင့်မို့ကျွန်တော်တို့ကဒီ layer ကို smart object layer အဖြစ်သုံးပြီးတော့ဖြစ်ပါတယ်ပထမအချက်က smart object layer ဒီ transform ကြောင့်ကျွန်တော်တို့ smart object layer အသုံးပြုဖြစ်ပါတယ်ဒုတိယအချက်နဲ့တွားလိုက်အောင်ဒုတိယအချက်မှာကျွန်တော်တို့ဘာကြောင့် smart object layer အသုံးပြုလဲဆိုတော့ filter အကြောင်းဖြစ်ပါတယ်ဥပမာကျွန်တော်တို့ဒီရဲ့ layer တစ်ခုကိုကျွန်တော် filter ထည့်ခြင်းနဲ့ဆိုပါစို့ normal layer ကိုကျွန်တော်တို့ filter ထည့်လိုက်မှာ normal layer မှာကျွန်တော်တို့ filter ထည့်ဖို့အတွက် filter လဲသွားမယ်အရင်ဆုံးကျွန်တော်တို့အများအားသုံးနေတဲ့ filter ကကျတော့ဒီ gaussian blur ပေါ့ကျွန်တော်တို့ဒီ movement တွေပြကျင်တာတို့ဒီ focus ကျွန်တော်ပြကျင်တဲ့အခါတွေပါကျွန်တော်တို့က gaussian blur ကျွန်တော်သုံးတာဖြစ်ပါတယ် gaussian blur သုံးပြီးတော့ကျွန်တော်တို့ဒီရဲ့ဖုန်းကိုကျွန်တော်တို့ဝါးကြည့်လိုက်ဝါးပြီးတော့ကျွန်တော်တို့ကရပြီ okay နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီရဲ့ layer ကဝါးတဲ့ပုံတိုင်းမှာရမှာဖြစ်ပါတယ်ဝါးတဲ့ပုံတိုင်းမှာလို့ရှင်တာဝါးတဲ့ပုံတိုင်းမှာရမှာဆိုတော့ကျွန်တော်ဘာဖြစ်တော့ဘာမှမဖြစ်ပါဘူးဒါပေမဲ့ကျွန်တော်တို့ဒီရဲ့ layer ကိုဝါးတော့တန်ဖိုးရှော့ခြင်းနဲ့ဆိုရင် normal layer တွေရှော့လို့မရဘူးအဲ့တော့ကျွန်တော်အဲ့ဒီမှာကျွန်တော်ပြဿနာဖြစ်ပြီးကျွန်တော်အစနေပြန်ပြီးတော့ control z နဲ့ပြီးတော့ပြန်ပြီးတော့ကျွန်တော်ပြောင်းအောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်လှုပ်ရှုပ်တယ်အဲ့တော့ကြောင့်ကျွန်တော်တို့ကကျွန်တော် layer ကို smart object layer ဖြစ်တော့ပြီးတော့ဖြစ်ပါတယ် smart object layer မှာကျွန်တော်တို့ကဒီ filter ထည့်လိုက်မယ်ဆိုရင်ကျွန်တော် smart object layer ကိုသွားမယ်အဲ့ဒီမှာကျွန်တော်တို့ filter ထဲမှာကျွန်တော် blur တွေက gaussian blur ကိုပဲထပ်သွားလိုက်မယ်အဲ့ဒီမှာကျွန်တော်တို့ gaussian blur မှာကျွန်တော်ကြိုက်လောက်ဝါလိုက်မယ်ဝါပြီးတော့ okay နှိပ်လိုက်မယ်ဆိုရင်ကျွန်တော် smart object layer ဒီခုနလိုမျိုးဒီတော့ရိုးရိုး layer ကဗလာထားတဲ့ layer လိုမျိုးမဟုတ်ပဲနဲ့အောက်မှာ smart fader ဆိုပြီးတော့သူ့ရဲ့ဒီ effect layer လေးတခုထပ်ပေါ်လာတော့ဗောနော်သူ့ရဲ့အောက်ပါတခုသူနဲ့သူ set ထားတဲ့အဟာပဲတခုထပ်ပေါ်လာတယ်အဲ့ဒီမှာပဲကျွန်တော်တို့ကဒီကျွန်တော်တို့ smart fader ရဲ့အောက်မှာ gaussian blur ဆိုတဲ့ function ကိုကျွန်တော်အသုံးပြုထားတဲ့ကြောင့်မို့ gaussian blur ကိုပေါ်နေတယ်အဲ့ဒီမှာကျွန်တော်တို့နှစ်ချက်နှိပ်လိုက်မယ်ဆိုရင် gaussian blur ကိုကျွန်တော်နှစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ပြန်ပြီးတော့ဝါးထားတဲ့တန်ဖိုးကိုပြန်ပြီးတော့ edit လုပ်လို့ပြရတာဖြစ်ပါတယ်ကျွန်တော်ကြိုက်လို့ edit လုပ်လို့ရတယ်လုပ်ပြီးတော့ okay နှိပ်လိုက်မယ်တကယ်လို့ကျွန်တော်တို့ကဒီ smart fader ကိုမသုံးချင်ဘူး gaussian blur ကိုကျွန်တော်မကြိုက်ချင်ဘူးဆိုရင်လည်းပြန်ပြီးတော့ဒီမျက်လုံးလေးမှိတ်ထားလို့ရပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကငုံမူလအဟာကိုပဲကျွန်တော်ပြန်ရမှာဖြစ်ပါတယ်အဲ့တော့ကြောင့်မို့ကျွန်တော်တို့ဒီ filter ကြောင့်မို့လဲကျွန်တော်တို့ smart object ကိုအသုံးပြုတာဖြစ်ပါတယ်ဒါလို့ဆိုရင်ကျွန်တော်တို့ smart object ကိုဘာလိုမျိုးအခြေခံတော့ဘာလိုမျိုးအသုံးပြုရမလဲဆိုတာသိတော့ဘလိုဖြစ်မှာလဲဘာကြောင့်ကျွန်တော်အသုံးပြုလဲဆိုတာ smart object layer ကိုဘာကြောင့်ကျွန်တော်အသုံးပြုလဲဆိုတာလဲရှင်းတော့ပြီလို့ထင်တယ်ဒီကျွန်တော်တို့ smart object layer တော့အသုံးပြုတဲ့အဟာတွေလည်းရှိတယ်ဒီ mockup တို့ကျွန်တော်တို့ဒီကျွန်တော်တို့လုပ်ထားတဲ့ဒီ smart object ကိုပြန်ပြီးတော့ပြန်ပြုပြင်ခြင်းတဲ့အခါမျိုးတွေမှာလည်းကျွန်တော်တို့ smart object layer ကိုအသုံးပြုတော့ဖြစ်ပါတယ် okay ဒီလောက်ဆိုရင်ကျွန်တော်တို့ smart object layer ကိုဘယ်လိုမျိုးအသုံးပြုရမလဲဆိုတာကိုအခြေခံတော့ကြည့်တော့ပြီလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ် video မှာကျွန်တော်ပြန်လို့ကြပါမယ်